လိုဘယ်လိုလဲအော်အောက်ဆင်းရမှာအောက်ကနေတော့ဘောကနေတော့လမ်းပြောင်းနေအော်ဒီမှာမသိဘူးကြာမြေပေါ်ပဲပျနေလဲဘောတော့အောက်ထဲကဆင်းတော့အော်အော်ဟဲ့အတလိုအတလိုအတလိုဟုတ်ပြီဒီမှာလေဖုန်းကြောင်တစ်ခုကျွန်တော်ရဲ့ဆရာ Google Map နဲ့ပဲပဲတော့သွားတယ်ပေါ့နော်သူကျွန်တော်မဟုတ်တဲ့နေရာကြီးခေါ်ပါလေကျွန်တော်သူစိတ်မဆိုးပေါ့နော်အဘလို့ဆိုကျွန်တော်မှမတက်တာဘောနော်ကျွန်တော်မတက်တာဆိုတော့သူစိတ်ဆိုးလို့မရဘောဘောနော်သူကိုဘလို့လှုပ်လို့ကိုကခွန့်လို့တီးခံပြီးတော့သူ့ကိုပဲလိုက်ပြခံရတာဘောနော်ဟေ့ဟုတ်တယ်နော်ဟောဟုတ်တယ်အခုလေကျွန်တော်ဘယ်လိုခေါ်လဲမသိဘူးဘောနော်ဟေ့လောလောဆယ်ဘလို့လဲလမ်းရပိတ်နေဟုတ်တယ်လမ်းမရှိဘူးကြောလမ်းမရှိဘူးနော်ဒီမှာဒီမှာရှေ့မှာလမ်းမရှိတော့လမ်းမရှိတော့ကျွန်တော်ဒီမှာပြနေကျွန်တော်ပြောရင်းဆိုရင်ပေါ့နော်ဒီမှာကြောလမ်းဟိုဘက်ကွေးခိုင်းနေပေါ့နော်အဲ့ဒီမှာလမ်းမရှိတော့အဲ့ဒါလိုပါအဲ့ဒါကျွန်တော်စိတ်မဆိုးပါဘူးသူလမ်းမရှိဘူးဆိုကျွန်တော်နောက်တစ်မျိုးပြပါရယ်ကျွန်တော်နောက်တစ်လမ်းနေတော့ပါမယ်ကျွန်တော်လမ်းမရဲ့တော့ရင်တော့ရောက်အောင်မယ်ဒီပါကွာသူကအပ်ဒိတ်မဖြစ်တာပါတော့ဟိုဖြစ်တော့တော့ပြောလို့မရဘူးပေါ့နော်သူအရင်ကတော့လမ်းနေရှိရင်ရှိနေမယ်ပေါ့နော်ဖို့ကြည့်ဟိုဘယ်လိုပြောမလဲကိုယ်ကရအပ်ဒိတ်မဖြစ်ဘူးပေါ့နော်ဒါလည်းဝေးပြေးလမ်းမကြီးဗျကျွန်တော်စိတ်မဆိုးလို့ပြောလို့လားမသိပါဘူးကျွန်တော်ကျွန်တော်ကလာဆန်းနေရတယ်